มาเลเซียနိုင်ငံကနေပြန်လာပြီးကန့်သက်စောင့်ကြည့်ထားရကနေ COVID-19 virus ကူးစက်ခံထားရတဲ့အတည်ပြုလူနာသစ်တူတွေ့ရှိရတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဒီကနေ့မနက်မှာပဲသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီအတည်ပြုလူနာသစ်နဲ့ပတ်သက်ပြီးတော့သူ့ရဲ့ရောဂါကူးစက်ခံရတဲ့ရာဇဝင်နဲ့မြန်မာနိုင်ငံမှာ COVID-19 စစ်ဆေးတွေ့ရှိရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းရယူနေတဲ့ကျွန်တော်တို့ရဲ့သတင်းတောက်မတ်မေစုကိုဆက်သွယ်မေးမြန်းကြည့်ပါဦးမယ်ရှင်။ဟုတ်ကဲ့မေစုရေအခုမနေ့ပေါ့လေထပ်ပြီးတော့တွေ့ရတဲ့ COVID-19 အတည်ပြုလူနာသစ်နဲ့ပတ်သက်ပြီးတော့ဗားရီများသိထားပါလေရှင်ဟုတ်ကဲ့ပါမဟုတ်ကဲ့ပါမရေအခုဆိုရင်ပေါ့နော်ဒီအတည်ပြုလူနာသစ်နဲ့ပတ်သက်ပြီးတော့ဒီအတည်ပြုလူနာသစ်ကဒါဒီမနေ့ပေါ့နော်ဒီမနေ့ဇူလိုင်လ29ရက်နေ့မှာကျမိုင်နဲ့အကစားဝန်ကြီးဌာနကနေပြီးတော့လူနာနံပါတ်351ကိုဒါ COVID-19 ရောဂါပိုးတွေ့ရှိရဆိုပြီးထုတ်ပြန်ထားဖြစ်တယ်သူကကရင်ပြည်နယ်ကျိုင်းစိတ်ကြီးဘက်ကဖြစ်တယ်ပေါ့နော်အဲသူကဆိုလို့ရှိရင်မလေးရှားကနေပြန်လာတယ်ပြီးတော့ဇူလိုင်လ22ရက်နေ့မှာဒါသူကတနင်္လာနေ့ထိုင်းနေဆက်ကနေပေါ့နော်မြန်မာနိုင်ငံကိုဆက်လေနဲ့ပြန်လာတာဖြစ်ပြီးတော့သူနေထိုင်းတဲ့တခွန်တိုင်းကျေးရွာကျိုင်းစိတ်ကြီးမြို့နယ်ကတက်ဆိုင်ရာအတောင်ဝင်းရှိသူတွေကသူ့ကိုတွားကြိုခဲ့တယ်ကြိုပြီးတော့သူ့ကိုတွားလာအဲ့နေရာဟိုပေါ့နော်သူနေထိုင်းတဲ့နေရာမှာပဲတွားလာကက်တက်ခဲ့ပေါ့နော်အဲ့ကနေပြီးတော့ယောဂပိုးစစ်ဆေးတွေ့ရှိခဲ့တာဖြစ်ပါတယ်သူနဲ့အပြန်အတူပြန်လာသူက2ဦးရှိပြီးတော့ပေါ့နော်အဲ့ဒီပြန်လာသူတွေလည်းစစ်ဆေးရနေရာမှာလည်းကျန်သူတွေမှာ negative ဖြစ်ပြီးတော့ဒါသူ့မှာပဲတွေ့ရှိဆိုပြီးဒါအုပ်ချုပ်ရေးမှူးဌာနကသိရပါတယ်သူ့ကိုတွားကြိုခဲ့တယ်ပေါ့နော်တက်ဆိုင်ရာတောင်ဝင်းရှိသူတွေလည်းဒါ quarantine ချထားပြီးသားဖြစ်တယ်ပေါ့နော် quarantine တိတဲ့အကန့်သက်ဆောင်ကြည့်ထားတာဖြစ်တယ်လို့သိရပါတယ်သူ့ကိုတော့ဒါမနေ့ဒီမနေ့ပိုင်းပေါ့နော်ဒီမနေ့ပိုင်းကဆိုလို့ရှိရင်သူ့ကိုမော်လမြိုင်စေယုံကိုဒါပို့ပြီးတော့ပေါ့နော်ပို့ပြီးတော့စေတမှုခံယူသေးပြီဆိုပြီးတော့သိရပါတယ်ရှင့်အော်ဟုတ်ကဲ့ပါမေစုရေဒီ COVID-19 ရောဂါပိုးဓာတ်ခွဲစစ်ဆေးတာတွေနဲ့ဒီဓာတ်ခွဲစစ်ဆေးနိုင်မယ့်နေရာတွေကိုထပ်တိုးချဲ့ဖို့ရှိမရှိပေါ့လေဒါနဲ့ပတ်သက်ပြီးတော့ကျန်းမာရေးဌာနတာဝန်ရှိသူတွေကရောဗာများပြောထားပါသေးတယ်ဟုတ်ကဲ့ပါမအခုဆိုရင်ပေါ့နော်ဒါတခွဲဆစ်ဆေးရဆိုရင်ဒါမြန်မာပြည်တွင်းမှာ COVID-19 ဆစ်ဆေးရလက်ရှိမှာလူဦးရေ 32,000 ကျော်ကိုဆစ်ဆေးထားတာဖြစ်ပြီးတော့ကျန်းမာရေးဌာနကလက်ရှိဖွင့်လှစ်ထားတဲ့တခွဲကန်းက၄ခုနောက်ပြီးတော့တက်မတော်ပိုင်းတခွဲကန်းနေဆစ်ဆေးရနေပေါ့နော်စုစုပေါင်း၅ခုကနေပြီးတော့ဒါဆစ်ဆေးမှုတွေလုပ်နေတယ်အဲကနေလဲလူနာတွေကိုတချို့တွေ့ရှိနေရတာဖြစ်တယ်ပေါ့နော်ကျန်းမာရေးဌာနနေအဓိကသတ်မှတ်ထားတာတော့သူကတခွဲကန်းကို6ခုဖွင့်မှာဖြစ်တယ်ဆိုပြီးသိရပါတယ်အဲ့ဒီတခွဲကန်း6ခုရဲ့နောက်ပြီးတော့ TV set တွေပေါ့နော် TV ယောဂပိုးကိုဆစ်ဆေးတဲ့ Gene Expert လို့ခေါ်တဲ့ set နဲ့လဲဒါ COVID-19 ကိုဆစ်ဆေးနိုင်မယ်ဆိုပြီးသိရတယ်အဲ့လိုဆစ်ဆေးဖို့အတွက်လဲဒါမြို့နယ်26ခုမှာပေါ့နော်ဒီ Gene Expert set နဲ့ဆစ်ဆေးနိုင်ဖို့တိုးချဲ့လုပ်နေဆိုပြီးသိရတယ်ဒီလိုတိုးချဲ့တာကိုတော့ဒီဩဂုတ်လကုန်မှာပေါ့နော်ဒါသူတို့လုပ်နိုင်မယ်ဆိုပြီးတော့ဒါ COVID-19 ကိုဒီ TB Gene Expert နဲ့ဆက်သက်တာကိုလုပ်နိုင်မယ်ဆိုပြီးကျန်းမာရေးနဲ့အောက်သားဝန်ကြီးဌာနကနေကြေညာထားရှိလို့ဒါသက်ဆိုင်ရာတာဝန်ရှိသူကလည်းမြမရဲ့မေးမြန်းမှုကိုပြောထားရပေါ့နော်ဒါဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီ COVID-19 ဆစ်ဆေးမဲ့နေရာတွေပေါ့နော်တည်တံ့နေရာတွေဒီလိုဆစ်ဆေးတာကလည်းဘာလို့လဲဆိုရင်ဒါသက်ဆိုင်ရာပေါ့နော်ဒီတွေ့ရှိရတဲ့ဒီပြပပြန်လာသူတွေတွေ့ရှိရတဲ့ကိုဒါဆစ်ဆေးနိုင်မဲ့အနေအထားဖြစ်အောင်လို့သူတို့ဆောင်ရွက်ရတာဖြစ်တယ်ဆိုပြီးသိရပါတယ် Gene Expert ဆက်နဲ့ဆစ်ဆေးရင်တော့တနေ့ကိုပေါ့နော်၄ခုလောက်အလားလောက်ပဲဆစ်ဆေးနိုင်မယ်ဆိုပြီးတော့ပေါ့နော်သိရပါတယ်ရှင်ဟုတ်ကဲ့ပါမေဆွေအခုလိုပြောပြပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်ဒါကတော့မလေးရှားနိုင်ငံကပြန်လာတဲ့သူတူအမှ COVID-19 ရောဂါပိုးတွေ့ရှိတာနဲ့ပတ်သက်ပြီးသတင်းတောက်မေးစုကိုဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်